哎呀呀，我俺都不听的，俺都不听的，俺都不听的，俺爱听哪种的啥呗？俺都不听的呀。刚才那块，哎呀，又没啊，又不要，来，咱们来，来，咱们来，你们来。来呀，再进来，好，过去，过去，你要要不？你要了，咱们不听，你要了，我们不听。张大爷听的，有有有有有。你们新疆，新疆那边没人来，北京不行，不他不安的，不他不安的。哎呀呀，宝宝，俺宝宝，我来了。阿斌，我听听阿斌啊，考没弄弄好，少弄弄。高龙子，你哎，路上。哎，路上。哎呀，千万不要路上。千千里呀，千里，不要路上。高上流，什么猪啊？什么看到猪哦？张宝就准备来接了你。给，什么猪啊？皮多阿爷喽。爷爷唱马屁，姑娘姑娘弄的。搞，姑娘来搞完了。王叔，咱俩干啥呀？不对，二零顶哪个去了？反正有这一个。哎，你不会帮啊？你不会帮啊？我骗你一下，把路了，把路了。坐在那边，他们一边用啊不？哎，没有。哎，家里这里老多快递过来。哎，家里家里。家里，他们不用，一般要拿的话就拿五家币的话，五家币用啊，比较够容易的嘛，直接快递了。哎，那谁去？要要要，拿来。谢谢谢谢，这一杯的。啊，你那个地呀？这里要回了。这汤没，这汤没呢。哎，这里啊，这里那地。多少块？多少块？多少块？煮饭都不计算，够够了，够了。没要了。哎，你那没要的呢？钱也呢？没要的呢？哎，钱也没要的呢？你那没要的呢？哎，我没有别的了，我没有别的，主要没收入了，没那土米了，喏。九队，九队，九队，这里，九队，哎，这这，这里呗。哎，好，现在也没这里亚运动，我给你了呀。谁进来了？谁进来这里亚运？谁谁张的？给，搞好了，然后搞好了，我。亚运动，我追你谁嘞？给，搞好了，追你的一个，喏。老板，你这边的电视。哎哎，你老你你你叫我哪里？哎，对，没牙呀，牛在边那边。จะน้อยมาประเดี๋ยวมาเวลาเราได้ยี่กูเดี๋ยวจะน้อยพี่เนาะถ้าขาดได้ซีนลูกพี่ได้แต่กูจริงๆจะน้อยเลยพี่บ้างไหมเนาะไอ้อารมณ์ไม่เป็นกันแล้วเนาะอารมณ์ไม่ไลฟ์สตรีมเนี่ยจ่ายเลยเนาะจะน้อยไลฟ์ดูอาบีจ่ายเลยอารมณ์ที่บ้านเนาะอารมณ์ที่อารมณ์สี่นี้จ่ายบ้านเนาะอารมณ์เดียวกูจะมาจ่ายอาบีบ้านเขาจะดูสนามที่ว่าจะบ้านเนาะด้วยเนาะพี่บ้านไลฟ์สตรีมจ่ายเลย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 We don't care.
No? Yeah, you are. Hey! Who are they, Gong Gong? Tian Yang Ma Bida De, Juan Ni Tong Bida De, Tian Yang. Hey! ก็เนี่ยก็เนี่ยนี่แหละของเดียวป่าว่ามาเลยจ้ะโอ้เต็มเลยโอ้เต็มเลยเราก็ยังโอเคเนาะกูจะเอาเยอะหน่อยไปได้ยังเต็มเต็มเลยเต็มเลยเต็มเลยจ้าเราบ่งกันเยอะเต็มเลยไปได้ยังเต็มเลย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 เต็
不是不是不是没那个不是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 让呗那好吧那要不上来天一天一块钱六呗老赖那种不能到位上来带了那么老你给我们老五六我们俩就去了老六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 别忘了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 谁要老懒的高野哇高野高野这个点啊那老板没见到了我来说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 了我哦是我不是我那是要的我那是要的我不要用对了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 都发了这边一样的也拿了不一样的我就要请你给阿龙明哥了吧阿龙来去就下家里边阿龙哥不知道吧干得好吗老师有没有路面好我给他王总，你啊！好给吧那刚刚阿高你要一样吧好给吧那接住吧那可能很老马屋的那阿高会他的就那么漏夜了王总在里
干那啥？不知道回来了吗？ファイスバーやろ。
咋呗哎呀老婆比呀哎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 呀阿比拉的江呐，哦，你给搬的那个来，你给搬过来。对，江大的给你给谁嘞？江大的给你给谁？给谁给谁？是这样。好吧你你要不刚刚妈比了嘞叫呢这个班的那个啥子妈妈呢班的妈妈呢那都是班的母国人呢这边也叫他们把他放回来后给班的牛里买他不用我们的这边也都没有你呢就没住的嘛没有不住的嘛这个过来来的前面站的呢我的那边的电影外呢不会没上去呢不能在不能在一边呢但是给高的玻璃嘛呢阿拉我继续掉漆漆然后呢漆的嘛的裤子鬼买的裤子什么的裤子就那边去都是你还一点嘛的呢两点嘛的呢刚刚刚刚掉了对没有事吧呢我想要你的名字了吗不然哎杨寿贝他的算你妈的秘密了我的秘密都哎哎哎高嘛这个那么快乐高嘛这个不留意不留意喂不留意了心情完了不留我心情完了你都不知道心情你这都挺像心情了哎给侬鸡哦不要高的不要的鸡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 不要我那对白没交给你啊见老爷看见了你们看到三边是吧对我那也七十年了你要叫阿比来帮你要叫天没出来一个你先看嘛你看你看多少是啊你是阿比了我都在那里了你看你看我都不应该对你的说话吧别说话了我也没听见了你要叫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 你哎这种的我就是来进攻来要我给你的刚好好给我们家吧好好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 好哎你把我看看啊是谁吗妈妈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 妈
给咱那点的龙啊，这个九大的尼姑的那边咯，这里高龙，这里嘛高木龙那边咯。啊，一路给那边咯，呀，这波呀，这个这波的让高龙那边咯。这波的高龙，高龙的比呀。啊，小小兵有点大了，高龙比。这个波的高龙边咯，啊。那么这个阿比的比达的呀，这个。比达阿家不高嘛那边咯。年年这这呢，刚刚木阿比家。呼下吧，阿龙阿龙。不会呼下吧 ？OK OK， 完了。哎，谢谢阿龙大的哥哥，喏。没阿姨吧？毛都没你的嘞。阿伯他们。那你你这个标兵没有？阿伯没被他们嘞。阿拉没被他们，别了。阿拉呗。谁谁谁谁？滴滴滴滴啊！滴滴滴滴完了啦。我哪讲话？ก็ไว้ล่ะเดี๋ยวมาเต้ไว้อ่ะเป๋นะเป๋นะมาคุยเป๋นตุลุนเนเต้ล่ะตุลุนเนเต้ใช่ป่ะเดี๋ยวบอดี้อ่ะเต้ไปแล้วแกตลอดเอดีมาบอดี้ลงเลยพี่โหลยาไว้ก็ลงยาใหญ่เต้นี่พี่มายาพี่ยังเต้ยาไว้ดิหน้างานลงแล้วเต้นะไม่ได้เลยพี่มาပြောสกานะ67เป็นมาแกอยู่ป่ะแกถุยไงซาไปโทรมา哎呀，老兵，老兵，江子，刚刚，刚刚带他的，估计没啥比尖椒。带他呀，高嘛这边咯，尖椒，尖椒咯，这给吧来吧来，哎呀，不要了，你不嘛喂呢，妹妹咯。江子都掉了没？江子都崩了，都掉了咯，都啊，几斤一斤的咯，几斤斤多了。ไม่เลยไปกว่าเลยซาไปเลยไปทาเลยพูดอะไรวันหน้าท่องไปทาเลยกองกองมาไปทาเลยเจ้าหน้าเอามีอ่ะเอ็ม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 
တမတ်မိုးတော့ level 1000ယူလာတယ်ဟူစာကဲတမတ်မိုးတော့တော့ level 1000 တော့ကြိုက်ဆွဲလေတော့ဒါကိုကျွန်တော်ဘသူ့ကိုမလဲဘလို့အခုတို့နိုင်မှာလားအေးဆဲပဲမှာဟေးအိုင်ပါဟေးကဲကောင်းကောင်းစားပြပါဝနချိုက်ဆုံးပဲဟုတ်ကဲ့ပါကိုတက်နိုင်ပြီနော်ကောင်းပါလေဟာကောင်းနေကွာဟေးကောင်းကောင်းကဲကောင်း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 ကဲဟာဟူးသာဟူးသာပြပါတော့ဆက်နေကောင်းကောင်းတော့ပြနေမယ်နဲ့လိုက်အောင်ပြတော့တကယ်ကောင်းနေပါတယ်ဗျာနော်ရေငယ်လူလာဆိုသူကြောက်ပဲရှိရကောင်းကောင်းရဲ့စားပွဲကတော့ကျဲတောင်းရဲ့နောက်ကိုတော့ထောက်ထိုးထားခဲ့တယ်ဗျာနော်โอเคโอเคโอเคสไนเปอร์ป่ะเนาะตะเกสไนเปอร์ป่ะเอ้าพี่อ่ะเนาะหลูจินในญาณนี้ขึ้นน่ะเฮ้โดดละดิจะมาไปได้เอ้ยไปละชิโกยตากอล่ะเซลลี่นี่เดียวป่ะเลยดูซัวတော့คุณญาတော့ตะเกเว้ยเนาะအကျိုးမန်တက်နေပဲဗျအကျိုးမန်တက်ပဲရှုံးလေးပြော့ပြော့နိုင်လေးပြော့ပြော့ပဲဟူစာခါရတာမဟုတ်လို့လိုက်သွားလာဝနာတလီရမလားကိုတဲ့ဝနာဘက်ကဆိုညီလေးမိုင်းတော်ရဆက်ကြည့်ပါလေခင်အားလုံးပဲကြည့်ယူတောက်ရှိစီတယ်အားလုံးမင်္ဂလာပါလို့နော်မင်္ဂလာရှိတော့ညချမ်းလေးပါခေါ်ခေါ်တိုင်းမခေါ်ခေါ်ပြေးဘူးဝေးလေးကကဲဘောလုံးတိုင်းစားပြပါဘယ်ပါထူရဲကြောင်းသားထုတ်ပြပါဘူးကြောင်းသားပါဖို့နာအိုးကြောင်းသားပါဖို့အိစာပေးဟူစာအဲ့ပေါ်ဒီပဲပြန်မလာတော့ရဲ့အဲ့အဲ့အဲ့ဒါနာကျွန်တော်ရေးနေတာမလာပဲခင်ဗျကြောင်းသားအဲ့လိုအလေထိုးတာလေနိုင်နေဦးအဲ့တစ်ချက်တစ်ချက်ပြန်မဦးပဲတစ်ချက်မှမသုံးမတောင်ပေးရတယ်စားလို့ဟုတ်တော့ဒီပေးပါလေခင်ဗျအကောင်းရည်တည်းကောင်းတယ်ကောင်းတယ်ချစ်ကိုကြီးကောင်းတယ်ဟုတ်ပဲချစ်ကိုရေကောင်းတယ်ဒီဘက်ချစ်ကိုရေညီလေးတွေကောင်းတယ်ဝယ်ပြီပထမဆုံးပဲပြောပြကြမယ်ရေးရှာဘိုးကြီးမှမားတယ်ပြန်ခင်ပေးပါဟုတ်ကဲ့ပါနော်ခုမူကြီးဒီမှာဘွေအချောင်းသားလို့နိုင်သားပါလေနော်နိုင်သားနိုင်သားပါလေခေကောင်းကောင်းစားပြပါဝနာကစေခုံးနဲ့အတောင်းလောက်လိုချင်လို့ဘန်းကောင်လေးပြပါတဲ့โอเคနော်ကျွန်တော်မစင်ညာကျွန်တော်လာဟိုင်းလိုက်နော်ပြီးပါပြီဝါမစင်ညာကျွန်တော်လာဟိုင်းလိုက်နော်မကတော့အိအောပါအိတင်ကြရည်လာဟိုင်းပါဟေးတကယ်ပွဲကောင်းပဲဗျာတော့ဒီနေ့ကတော့ပွဲမရဘူးလေတော့အခုလို့ပြတ်မပွဲလောင်းနေဘူးပဲရင်တိုင်းပြတ်ပွဲမှာဘူးမရပါဘူးနော်ဘုံလေးလည်းပေါ်မရဘူးဒီနေ့ကိုရင်တော့10ကုန်လိုချင်တဲ့ကိုရင်ကျွန်တော်ဖြစ်လာသေးပါကိုဒီလောင်းမှာဒီထိုင်းဆန်တော့ချင်းကတော့10နိုင်အောင်ကြော်နေပြန်နော်ရောက်လာဝေးပဲဝေးတယ်ချော်ရည်ရည်ဘာဘာပြီဘာပြီစီရစီရကြားတော့ဘာပြီတမပဲမိုးရဘာပြီအေးဆွေအားဆိုင်ဒီစီဒီတလုံးစီပေါ်တော့အေးစီမဲ့ရောက်နေပြီတိုင်ပြီခေါ်တိုင်ပြီခေါ်ဘာပြီဘယ်လိုဆွေဆက်တာဆက်မရဘူးလို့ဘာလို့မမတည်ဘူးခိုးတော့တော့ဘာမရေးတာပါပါစေခေါ်အေးဆွေအေးဆွေ level 3ရှိတယ်နိုင်ဝနာစားပဲထိုးမရဘူးလားဟုတ်ကဲ့ဝနာစားပဲပါပါတယ်ဗျာနော်အမကတော့နိုင်အိပ်ပါဘာလို့ဆက်ရုံလားတမတ်လေးပါကွာဟုတ်တယ်ဆက်နာပါဗျာဒီနေ့ကဲအကိုင်းနော်အမတ်တမတ်သာပါတယ်တော့ဆယ်ကုန်းလုံးယူတော့ပါတယ်နော်ခုနဆယ်ကုန်း level level တောင်းယူပေးမယ်တမတ်ပါလေတမတ်ပါလေနိုင်အိပ်ပါဟောတမတ်တယ်ပါဗျာလည်းပဲတတော်ယူပဲပဲလည်းပဲတတော်ယူပဲပဲမလည်းပြေမောထားတယ်စားပိတ်လည်းပေးထားတယ်ဟူစာကိုလည်းပဲတတော်ယူပဲလေအေးချင်းမွေးလိုက်လို့ဟူစာโอเคโอเคอยู่เอาตะแม่ตาไม่อยากบ่าวကိုကြီးဒါအစားတက်ရဟုတ်ကဲ့ level ကြီးပြီးပြီမဲ့တမတ်လည်းပြင်မိုးတာစားပိတ်လည်းပေးတာ level 3000ကြီးပေးတယ်ဂါရာပြင်ပြီလားဟာလား level level နော် level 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 ကျောင်းသား level level you အကြောင်း you ဒီတော့ you နဲ့ you တို့ you ရဲ့သူဒီပြေပါဟုတ်လား you ရဲ့သူဒီပြေ you နဲ့ဒါဝင်ဒါမှာဘယ်ကလေးယူပါမလဲဟုတ်ကဲ့
ကိုဘကြီးရဲ့ကောင်းကောင်း level 3000လောက်ပဲဟုတ်ပါတယ်ကောင်းကောင်းအော်နေပါတော့တောက်ချောင်းသားဟေးဟူဇာကိုရဲ့ပဲလေဟူဇာသမားကြီးကိုဟူဇာပဲမာမီအဆိုင်ပဲအဆိုင်ပဲအေးယူပါနေရာယူပါနော်โอเคဗမာခတ်တာလေးဆိုတော့ဒါကျွန်တော်တို့ထိုင်းနိုင်ငံအုံးရိုင်ပေါင်းပါပေါင်းပါလေဗျာဝနဗျာတကယ်ပဲတကယ်ပေါ်လိုက်ရလဲအပြောက်ပါဗျာနော်ဝနတော့တကယ်ဝနဆိုလို့ပါပဲဗျာပေါင်းခဲ့တယ်ဗျာနော်โอเคဒါကျွန်တော်တို့အုံးရိုင်ဘစ်စီဘလုံးရှင်းဝင်ပါဗျာနော်တားတော့ခုတားပါဘယ်လိုကြည့်မှာဝနအမမထွက်သေးနေတော့အရေးကြီးမဲ့တရောက်နေအမမထွက်နေတော့ဒါလေကွာရင်မဲ့ဒါဟုတ်ကဲ့ဟာကွာလာအားမီဘူးနမလေးဟေးအယူပါအင်းစီရဲလေးဘူးလာလေကြံကြောင်းမပေးရတယ်ဟေးကောင်းတယ်ဗျာကြံကြောင်းละไอ้บาแม่ก็2แมตกว่าเนี่ยเนาะบอลเนี่ยก็10แมตช์นี่2แมตกว่าไลน์ตายก็10แมตช์บาครับเนาะละไอ้บา2แมตกว่าเนาะอ่ะกูลองได้วิดีโอจนเจอได้ไปแล้วบาเนาะเฮ้ยเฮ้ยเจนๆก้องๆก้องๆเดี๋ยวอารมณ์ว่าจิตอยู่เดียวจิตดีแม่อารมณ์มงคลบาเนาะมงคลชื่อย่อญาณนี่ก็โอเคแม่ก็เอ้ยแท้มาโอเคเฮ้ยတော့ပွဲတဲ့နိုင်မယ်နော်ဖူးစားပါလို့နော်ဖူးရတယ်ခွေးငယ်ထုတ်ပေးတာမိမိဝနာမိသွားခဲ့ပြီကနော်ကောင်းစားလည်းမောင်းရှိတယ်ငါမိသွားပြီညီမောင်လေးကြံကြောင်းလည်းမောင်းရှိတယ်ဟုတ်ကဲ့ပါပြင်အိမ်ကိုလည်းမောင်းရှိတယ်တမန်နဲ့တပည့်တောင်းပေးလဲဘာရတာမို့ဖူးစားဘယ်ဘူးမခေါ်မနဲ့ဘယ်ဘူးအားရစေဘူးပြရလားအော်ငါပေးရလို့မဲ့လေမိကဆက်ဘွက်ပြောလို့အခု16ပြည့်ကြောင်းအပေါ်တော့ပြရတယ်ဘာသာကိုကြိုက်ခေါ်ပါဘူးကိုလူကြိုက်လို့ဟုတ်ကြိုက်ပါကျွန်တော်ကျွန်တော်ကိုလူကြီးရုံလို့ကြိုက်လို့ပါနော်ရှောင်းရီရှောင်းရီနိုင်ရင်လည်းယူရရှောင်းနေပြီဟေးဟိုင်းကိုဘာလဲကောင်းနေတာနော်ကောင်းကောင်းလည်းရှင်းဆယ်ထားတာလည်းတကယ်ပါပဲကနော်အမကတော့တန်းနိုင်ပါနော်ရှင်မင်းကအားလုံးမင်္ဂလာပါနော်တန်းနိုင်ပါဗျ98အောင်မင်္ဂလာပါနော်ဝနာကိုကြီးရေးတော့ပြောပြပါထွေးငယ်ရှိကိုထိုးပေးဖို့အော်ကောင်းကောင်းကိုပြောပြပါထွေးငယ်ရှိကိုထိုးပေးโอเคเนาะညီလေးပြောလိုက်ပြီเนาะကောင်းကောင်းကမှရှည်တော့မယ်เนาะအဲ့တော့ဒီတွဲရလဲเนาะနောက်မှခိုင်းဒီမှာစိုးမိုးမှုရှိပါเนาะဒီတွဲတွေရလဲเนาะကိုကျော်ကြီးမင်္ဂလာပါเนาะကိုကျော်ကြီးကဲထွေးငယ်စားပေးပါထူလာလေเอ้ยกองๆกัดตะละไอ้กัดตะละกัดตะละเฮ้ยเฮ้ยว้าวจริงๆฮะยัดยัดเดี๋ยวเราซื้อไปได้อ่ะเนาะ No No 11 9มาเนาะ No 18ไปออกกองมั้ย9มาไม่น้อซาตัดละพี่เนาะนาทีมันได้กองละพี่กระดงนี่เต็มไม่เอาจ้ะกระดงนี่เนี่ยไม่เตะหรอกเนาะกระดงนี่ล้นๆเลยโหอ่ะมันลาတော့เนาะเดี๋ยวมาอสินดีแต่ลูกเนี่ยต้วยซ่อนเนี่ยวะเนาะไม่เตะหรอกไม่ออกป่าวเนาะกัดตะละกัดตะละจ้องตาจ้องตาเฮ้ยไอ้เซ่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 จ้องเก๋วนะบาเป้เนาะสวยซุวนะโซราเข็นเต้อยู่วนะมันรอได้อย่างนี้ก็เนาะวนะไอ้เซ่ဒီအမေတို့ဟုတ်ကဲ့ဗျအမကြီးမင်္ဂလာပါနော်အမကြီးမခင်သေးဘူးမင်္ဂလာပါနော်အိုးဖေအောင်ဆန်လိုက်လာဝိတ်တစ်ချက်ပဲအကောင်မင်းမဲတို့ကောင်းတယ်ဗျာအမေမဲအချင်းမဲပဲကြာကိုရနံပါတ်လည်းမို့လားလေဗယ်လားအောက်တယ်ကိုရဆချင်းပဲကောင်းပြီဗျချုပ်ကိုရဲလို့နံပါတ်လည်းမို့လားကျတော့နမမောလာကြောဆူဟဲ့အေးချစ်တဲ့မမေးဇေးရောင်းနေရလားအော်ဒါကိုကြီးမနဲ့အော်ကဲဝင်းတူကျော်မင်္ဂလာပါနော်ညီလေး
ကိုဝနာတက်မှာပြောပြီးဟုတ်ကဲ့ဗျာနော်လောတဲ့လက်ရှိမှာဝနာတလုံးတည်းပဲဖောက်တက်လို့ရမှာနော်အဲဒီတော့အကြောင်းသားအဓိကဖိုက်တာဖြစ်နေတယ်ဆိုတော့ဖိုက်နိုင်မှာကျတော့အကြောင်းသားခွဲချင်းတို့ဘာလို့ကရေရတယ်ဗျာနော်ဝနာတက်စားတယ်အဲ့ဒါမလို့ဝနာတလုံးတလီမှသူကြောင်းတက်ရတယ်ကနော်ကိုနံပါတ်ကွာလို့ဖြစ်ကုန်တယ်ဟောလားအော်လားအေမီဇာတို့ဂျာမင်ယာတည်းထားယူမယ်ယူလားအော်လားကျူးကျူကိုအောင်တို့ပွဲမရှိဘူးလားဟုတ်ကဲ့မနေ့ဖြန်မှာသူတို့ကဝရောကွင်းမှာပဲနော်အောင်နဲ့ကပလူးနဲ့ဦးမင်းသားကြီးနဲ့ကောင်းကောင်းနဲ့မနေ့ဖြန်ကောင်းကောင်းပွဲလေးရှိပါတယ်ဗျာနော်ဝရောကွင်းမှာရှီကုံအိုးလီပါဗျာနော်သူတို့အပွဲတော့တောင်းတာဘယ်ပေးပြရတဆချင်းဆချင်းပေးပြရပေးပြရပေးရတယ်တဆချင်းမော်လမြရောက်ပြီလားအစားစုကိုရေးဆိုင်ပေါ်ကမားတာမပါတယ်ဘုန်းကြီးပေါ်တွေဗျာဦးနဲ့ဆိုလဲအဲ့တော့ကညိနေတယ်သူဖဲလို့ဟိုဘက်အော်လို့ဟူစားလေကွာကြည့်ကြည့်ညီမလေးမင်္ဂလာပါနော်ဟူစားအဲ့လိုယူတာဟူစားငါရတော့မဟုတ်ဟူစားပါလို့နော်အားလုံးပဲမင်္ဂလာရှိတော့ညာချလေးပါနော်ကျွန်တော်ရဲ့အခု live ကိုကြည့်ကြည့်တယောက်ရှိနေတိုင်းအားလုံးမင်္ဂလာပါလို့နော်သူကဒီနေ့အတော့လိုက်ပြီးနေပြီကွာမလွတ်လောက်ပါဘူးမနေ့ live ပြီးတော့လဲပြီးတော့တော့အကြိုက်အောင်ချေချင်းချေချင်းလို့ live ပြီးနေပြီကွာနော်ဆယ်ရှစ်ပြီးကဲမင်္ဂလာတော့မင်္ဂလာတော့9 11ပါနော်ကောင်းကောင်းထိုးလာတယ်။ပါလာမယ်နော်။အေးဆေးလား။ကျန်ကြောင်းပါနော်။ကျန်ကြောင်းဆိုတဲ့အတိုင်းလေးပေါ်ကျောင်းရတာလေနော်။တတအစလားအောက်ထဲမြည်လေဘယ်ရောက်လာမသိဘူး။ဒေးဗီ9ကဲအမကတော့11 9ပါနော်။ကဲထွေးငယ်စားမယ်ပါကျင်းထူလာတယ်ဝနမပေးလာတယ်ကောင်းကောင်းဆက်မတယ်ကျောင်းသားကောင်းပါလို့ဒီကျေးဇူးရဒီဘက်မှာဦးသားသူ့ကိုရဦးသားတော့ကောင်းလေကိုကြီးဆက်ရပါလားညနေအဲ့လောက်လာအဲ့လောက်လာတော့မှာလည်းညချိန်ရတယ်ကိုကြီးအေးရှေ့ပါအေးနားလေလာပါရောက်တည်ရတည်ရဂျူဇိုးပြောတာတဲ့အမကတော့တွဲနိုင်ပါကိုကြီးရဲ့ like ကပဲခံရမှာရှိပြီကိုကြီးရဲ့တုံရောင်းရခါနေတော့ကျော်ပြန်ပါလားကိုကြီးပါတော့အခုလိုကိုကတော့မဟုတ်ပါဘူးကွာမိုးလည်းမိုးလည်းလာမိုးလည်းလာလိုက်ရဆိုတာနော်ကျွန်တော်နောက်မှပဲကျွန်တော်မနေ့ကရှင်းကြထားတယ်နော်မနေ့က live ဟုတ်တယ်ဗျာနော်ဝနာတက်ခိုင်းပါလို့ပြောပြီးဟုတ်ကဲ့ပါဗျာနော်ဘာလို့လုံးတလေးမှာသူဖောက်တက်လာနော်ငါကတော့9 12ပါဖိုင်းလိုက်မှာကျတော့ဒါအကြောင်းသားပူရရတယ်ဗျာနော်ဝနာတက်ရှင်ခွေးချင်းနေရတော့ပူတာလေဝနာဖမ်းပေးထားပြီကောင်းကောင်းကောင်းဆုံးပေါ့ဗျာအကြောင်းသားကအဲ့နာတင်ပေးကတော့တော်လေးကောင်းပါတယ်ဗျာနော်အကြောင်းသားပဲကဲဟူးသားပါလို့ကဲအတန်ကြောက်နေလို့ဟာလားကဲနော်ကျွန်တော်တန်ပြောင်းနေလို့လားအမကဘယ်လောက်လဲ9 12ရဘက်ကကျွန်တော် 9 12 9 12 Okay အမကကတော့9 12ပါဗျာနော်အမကတော့9 12ပါကဲထူလာတယ်ကျန်ကြောင်းထုတ်ပေးလာတယ်ဘီဝေးဝေးသွားခဲ့ပြီဗျာနော်ကျန်ကြောင်းရဲ့ကန်ချင်းကတော့ကဲလက်တွဲပါဖျောင်းနေပါတယ်ဟူးစာနိုင်ပါနိုင်ပါအေးစစ်အေးစစ်ဆရာကိုကြီးနိုင်ပါပဲဥသာတင်လောက်ပြင်မိကဲလက်တွဲပါဗျာနော်တပြေးပြေးနဲ့လိုက်လာလို့ရမိုင်းသားရတော့ဘူးစားတဲ့အချိန်အားလုံးပဲအေးစစ်ပါလို့နော်အားလုံးပဲဟောတာဟုတ်တယ်ပေါ့နော်နိုင်ုံနိုင်ရမယ်ပေါ့နော်မနာတော့ဟောတာတာမင်းရအားလုံးပါဖြစ်တယ်ကြော်ရီပဲစားတာပြင်းနေပြီကြွက်ကြော်စားမယ်ကောင်းကောင်းကြီးကဲကြွက်ကြော်စားမယ်နော်ကောင်းကောင်းစားပြပါကျွန်တော်အတန်မထွက်လို့လားမနော်ကျွန်တော်အတန်ဆက်တာတမက်ဆက်ပါကြီးနော်အဲအားလုံးပဲမင်္ဂလာရှိသောညချမ်းလေးပါကိုအောင်တို့တွေ့မရှိဘူးလားဘယ်လောက်လဲဖိုက်ပါအောင်နော်ကျန်ကြောင်းတော့ပေးထားတယ်ကျွန်ညီမပေးထားတယ်ဟုတ်ပါဘူးကွာဝနာတက်ခိုင်းပါလို့ပြောပေးပါပြောပေးလိုက်ပါဝနာတက်လို့ကဲမော်လမြိုင်ဆဲခွန်ပါနော်အမကတော့တန်းတွဲပါလင်းအောင်ကိုတဲ့ဘယ်လောက်ယူထားလဲကျွန်တော်ဒီပွဲတွေမလောက်ပါဘူးနော်ကျွန်တော်အာအားပေးတယ်ဗောနော်ကျွန်တော်ဒီဘွယ်လေးလောင်းလောင်းတယ်တပွဲ9500ပထမဘွယ်လေး9500ကိုညူးနဲ့ကျွန်တော်ကြောက်တော့ဗောနော်ကျွန်တော်ကိုညူးနဲ့ဒီဘွယ်လေး9000ပြန်ဥစားတပွဲ9000ပြန်ဥစားတယ်နော်ကဲကျောင်းသားရဲ့တချင်ကတော့ပိုက်မကြော်သေးဗျာနော်ဟုတ်ပါဘူးဟောပို့ကောင်းတယ်ဗောအဲလုံးရအပိုင်းပုံကအပိုင်းပုံကချင်းချော့ကျွန်တော်ပထမတပွဲ9000ထားတယ်နော်ဟုတ်လက်ပါ
အခုဒီဒီပွဲလဲငါ့အောင်ပြန်ရတာဗောနော်အခုယူရအေးမော်လမြရတော့စက်သုံးမှတ်လိုင်းတရားတော့စင်မှတ်ပါဗျာနော်ဟုတ်ကြပါဗျာစီတာစီတာဟိုကိုယ်ရဲ့သူစီပါအေးစီပါဟုတ်ကဲ့ပါဗျာနော်ဒါတော့သူလည်းအားပေးတာဗျာနော်ကဲအားပေးတဲ့ပြည်သက်တရားတော့ဒါကိုဘယ်နဲ့ကိုအားပေးတာတော့ဒါမဖောင်းပါဗျာနော်ဒါသူကြိုက်တဲ့ဘက်ကိုသူအားပေးတာတော့ကောင်းပါတယ်ဗျာနော်မင်းကသူဒီမှာလေးကျန်ချောင်းစားကွာတယ်ဟုတ
哎，你AC，你AC，哎嘛AC，机油，机油，说一下。看，我看你那个。刚刚说的，看，对。他们的你那边讲的，我都没有懂嘛，我那个男朋友没留的，操，你的AC。别搞了，你别出来了，快点，快点，喏，来，AC。 哎，来了，慢来了。那边好吧？你那边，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 你
有时候，就是嘛，这些都嘛，少一点。这边呢？谁弄的？我弄的，看来倒霉。出来嘞！站住！拿皮带，快点！鬼要拍呀！到哪里？我哪里去？再玩！再玩！哎！เฮ้ยวันนั้นเราจะเก็บต้องลงมาเลยเนาะวันนั้นเราจะเก็บต้องลงมาเลยเนาะเก้ชูเซ่โมเนทาร์เราอยากชิลอะไรอย่างเนาะทำไมไม่พนักจอมมาดิด้วยเหรอบ้าเขาก็พนักจอมมาจุดนั้นมาเลยจุดนั้นมาเลยเก๋มากเลย ไอ้ควายเนี่ยโอ้มาดิว่าเดี๋ยวกองวันละจุ๊เซมาจุ๊เซมาโดนควายไปจุ๊เซมา
这我那些白条我开了。出生嘛，都乖乖出生嘛。谢老板，白条开没？你咋都出生嘛？对呀。现在家都。我刚生。一百八了。我九年了。家长来推我回家。我九年的，我也是。你。大部分比的不会。他的不多哩。三百米，三百米，三百米。我有三百米了，喏。不加的嘛，不会。我真的来三百米的，来三百米的，喏。三百米。真的大嘞，我真的。我刚三百多。给春给啥呗啦？春给出来嘞，叫那一些干的干的，一些压六几遍，把别不啦，别干了，第一个。对，我那刚挖皮片喽。对呀，别干，干干干。我觉得一些汤嘛路的 ，OK 吧？姑娘我，你看了吗？喏。哎，阿龙妹，继续表情一下。哎，出现来的。姑娘我们来的。我觉得一些汤嘛，三。阿三。阿三。我那讲了的，阿妹嘛喏。哎，阿龙妹，呼啥吧？喏，呼啥？开比来比青龙的嘛。不拉了呢。巴拉没？哎呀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 西马不开的啦，西马都不会开的嘛，喏，咱家西马都不会收他嘛，喏，他都这样，都颠簸嘛个，咱家那也颠簸吧。哦，这样还有地方，那弄起来的，喏，这样还有。没有欢迎追吧。
ဒီနောက်ပါအဲ့ဒါတဲ့အဲ့ဒါလားဟုတ်ဒီနောက်ပါဒီလိုက်လွတ်နေတော့ဒီအကုန်လုံးပါဟောဒီကကျလည်းနိုင်လည်းရလုံးပြရတယ်ကောင်းကောင်းမှထားတယ်အပီးအပီးဘူးဟောတာလားဟောတာလားဟောတာလားကျောင်းသားမပြတ်ထားတဲ့တက်ရှင်းနေတယ်ဟုတ်ကဲ့ဗျာနော်ဒူလဲဒါတက်တော့တက်နေတယ်နော်တစ်ဖက်ကလည်းရှင်းစင်ကလည်းဒီလိုလေးကောင်းနေဗျာနော်ဘာမျိုးကိုင်းနမပဲဒွဲပွိုင်ပါကျူးစင်းဟွာတိုင်နေပြီကျူးစင်းတိုင်ရပြီမင်းကဘာလုပ်နေလဲ။မင်းကဘိုးရတယ်။မူကြည့်မလား။ကိုကျူးစင်ဟွာတိုင်ငယ်ပြီးမန္တလေးလိုကိုကိုတအားတပိတ်ပြီ။ရင်မရှိရချောင်းပါ။ကျူးစင်ရင်မရှိရချောင်းကိုကိုတအားတပိတ်ပါ။ဟုတ်လား။ကျူးစင်တော့120ဒုရစားရပါ။ဘာရမောင်သားလေးပါလို့ကျူးစာလိုက်ကြလားပါပါမီပါပါမီစလိမ်မီလေဘောင်းတင်းကြီးနဲ့ကွာနေတယ်ဗျာဟုတ်ကဲ့ပါနော်သူကသူဆင်ပြေပါနော်သူကတော့ဖြည့်ပြီးကစားနေကြပါနော်အတွဲလည်းမဟုတ်တဲ့ခါကျတော့သူကကြိုးကြလေးတွေပါနည်းနည်းလေးနားလည်းမှုကြီးလိုနေတာပါနော်ကူတာလေးဟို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 
Say cho, say cho, mà. ကျွန်တော်ကိုခေါ်ဖို့ရှိသွားလိုက်တာ။ကျောင်းပြန်ဖြစ်သွားတယ်နည်းနည်းလေး။ဒီကတော့ကျောင်းပြန်ဖြစ်ပြီ။ဟုတ်ရဲ့ရဲကြီးကရောက်နေတဲ့ဆိုင်မှာပဲဖရိုက်ဒေးနေ့မင်္ဂလာပါတော့ကိုတို့မတွေ့ရတော့ဘူး။ဒါပြီးကိုဒီတော့အစင်းနေတာ။ကျွတ်ပဲကျွတ်စီသွားမွေးပြီ။ဟိုကဖရိုက်ဒေးကဘိုက်တသားပဲနော်။ဖရိုက်ဒေးနေ့မှာ။အကိုကိုပြောတာ။ငါတို့မင်္ဂလာနဲ့တက်လိမ့်မယ်။ဖရို
后压吗？哎，干了，干掉了，干掉了！哎哎，快点击打！来兄弟！高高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 高